မန္တလေးတိုင်းဒေသကြီးကြောက်စဲခရိုင်စင်ကံမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်မိသက်ဦးစီးဌာနတို့ပူးပေါင်း၍မိဘအနေရဲ့ကြိုတင်ကာကွယ်ရေးအသိပညာပေးတော်ရှုဆွေးနွေးပွဲကိုဖေဖော်ဝါရီလ2ရက်မွန်းလွဲ2နာရီချိန်ကမြို့နယ်လူထုအခြေပြုဗဟိုဌာန Community Center ကမှ၌ကျင်းပခဲ့ပါတယ်။အဲဒီဆွေးနွေးပွဲမှာတော့မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်ဝန်ဝင်းတန်ကတော်ရှုဆွေးနွေးပွဲကျင်းပရခြင်းရည်ရွယ်ချက်များကိုရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်မြို့နယ်မိသက်ဦးစီးဌာနမှဦးစီးမှုဦးကြည်စော်ထိုက်ကမိဘအနေရနှင့်ပတ်သက်ပြီးအဓိကရည်ရွယ်ချက်များကိုရှင်းလင်းပြောကြားခြင်းမိဘအနေရနှင့်ပတ်သက်ပြီးပြည်သူများလိုက်နာဆောင်ရွက်ရမည်ဆောင်ရန်ရှောင်ရန်အချက်များမိဘအနေရကြိုတင်ကာကွယ်ရေးနှိုးဆော်ချက်များကိုယခုလိုအကျေတဝန်းရှင်းလင်းပြောကြားခဲ့ကြကြောင်းသိရှိရပါတယ်ဆရာမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာဆရာရဲ့အမိငင်းနဲ့ရာထူးတောင်းလေးတွေကိုမဆက်ပြပါဦးရှင်ကျွန်တော်ကတော့စက္ကရညိုနယ်မိသားစုမျိုးရုံမှာဦးသိရရှိမှုခြေတော်တိုင်းဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ကျွန်မကတော့ပြန်ကြိုင်းနေပြီးသူဆက်ဆက်ရေးဒီစီဌာနကဒီစီရာရှိဒေါ်ဝင်းသန်းဖြစ်ပါတယ်ရှင်ဆရာရှင်ကျွန်မတို့ပေါ့နော်ဒီဆရာတို့မိသားစုစီဌာနအနေနဲ့မိမိအနေနဲ့ပတ်သက်ပြီးတော့အဓိကရည်ရွယ်ချက်များကိုဆရာအနေနဲ့ဆွေးနွေးပြပါဦးရှင်အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့အပိုင်းဒီအပိုင်းနဲ့တော့ဆောင်ရွက်နေပါတယ်ဒါတိကပါရတော့ကျွန်တော်တို့ဒီလူလူရင်းတဲ့ဝေးပစ္စည်းများနိုင်ငံတော်ဖိရှိကိုလိုရင်းနေများကိုပြီးပြီးအနေနဲ့မှာသာသီကဝေးလုပ်ငန်းတွေဘာဝဘေးအနေနဲ့ပြောလာပါကကျွန်တော်တို့ဒီနေ့ကပြီးရောက်ပါဆုံးရဆောင်ရနိုင်တဲ့ဆောင်ရနေပါဟုတ်ကဲ့ပါဆရာရှင်ဒီမိဘအနေနဲ့ပတ်သက်ပြီးတော့ပြည်သူတွေကိုသိရှိအောင်ဆောင်ရဆောင်ရချက်လေးတွေကိုလည်းဆွေးနွေးပြပါအောင်ရှင်မိဘအနေနဲ့ပတ်သက်ပြီးတော့ဒီကြားတော့ဒီကတော့မိကိုစနစ်တကျသုံးဆွဲမှတ်တယ်ကျွန်တော်တို့မိအောင်မှုကကျေပေါ်မှာဖြစ်ပြီးတော့မိအောင်မှုနဲ့ကြောကြတာမှာဖြစ်ပါတယ်။ကျွန်တော်မိကိုသုံးဆွဲတဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်တို့မိကိုအညိုညိုသုံးဆွဲတာရှိပါတယ်။လျှက်စင်ပြီးတဲ့သုံးဆွဲတာတွေကျွန်တော်တို့ထင်းပြီးတွေနဲ့အသုံးဆွဲပြတာတွေအခုနောက်တစ်ခုကတော့ကျွန်တော်တို့ကတ်စပီးပုံဖြင့်အသုံးပြတာရှိရပါတယ်။အဲဒီနဲ့ဘယ်မိနဲ့ပဲအသုံးပြနေဖြစ်နေကျွန်တော်တို့တစ်နေ့တစ်ရက်ပတ်ကဆိုအသုံးပြနိုင်ပါသလဲကျွန်တော်တို့မိမိအနေနဲ့ဖြစ်ပေါ်မှာဖြစ်ပါတယ်။ဒီကကျွန်တော်တို့ဒီပေးအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဒေတာရှင်းတွေလည်းဆောင်ရွက်နေတယ်။ကျွန်တော်တို့ကကျွန်တော်တို့ညနေတိုင်းမှာဆိုလို့ရှိရင်ရက်ွက်တွေခြေရွာတွေမှာဆိုလို့ရှိရင်ကျွန်တော်တို့တန်ချက်တွေနဲ့လိုက်လံပြီးတော့ဒီလိုများပြီးပေးအတိမူရေးရှိတွေတော့မှာလိုက်လံစော်ဩရဲရှိတယ်။လိုက်လံစော်ဩရဲတွေမှာကျွန်တော်တို့အဓိကတော့ဗျာပြီးသုံးသွင်းမှုကိုအဓိကထားပြီးစော်ဩရဲရှိတယ်။အဲကျွန်တော်တို့ပြီးသုံးသွင်းမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နေတိုင်းမှာဆိုလို့ရှိရင်ဝိဉ္ဇဉ်သက်ရေးပစ္စည်းကိုထားရှိဖို့လိုအပ်ပါတယ်။ကျွန်တော်တို့နေရာတိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့အခြေခံရှေးဦးမိသားရေးပစ္စည်းရေးဖြစ်တဲ့မိချင်းမိကအသေးရေးနောက်ကျွန်တော်တို့ပြေကားတွေကိုခိုင်ခံစွာပြုလုပ်ထားရှိဖို့လည်းလိုအပ်ပါတယ်။အချို့တော့ကျွန်တော်တို့နေရာတိုင်းမှာဆိုလို့ရှိရင်ကျွန်တော်မိချင်းတွေမိကတွေမှာဆိုရင်တောင်ပင်ခိုင်မာသောဝါတွေကိုအသုံးပြုတော့လုပ်ပါတယ်။ဒီသတင်းကိုစင်ကံမျိုးနယ်ရုံမှပေးပို့တာဖြစ်ပါတယ်ခင်ဗျာ။